အားလုံးပဲမင်္ဂလာပါအခုညတို့ reorder mission Mars နဲ့ပတ်သက်ပြီးတော့ညတို့ practice လုပ်ကြမယ် reorder ရဲ့ step number 1 skimming and scanning ကိုလုပ်လိုက်မယ်ဆိုရင်ဒီ reorder က mission Mars ဆိုဂျွန်နာအကြောင်းကိုပြောတာဖြစ်တယ်ပြီးရင် step number 2 topic sentence ကိုရှာမယ် the only unfortunate things ဆိုတော့ဒီက topic sentence မဖြစ်နိုင်ဘူး similarly ဆိုရင်လည်းရှေ့မှာသူ information တစ်ခုခုပါမှာဖြစ်တဲ့အတွက်ကြောင့်ဒါလည်း topic sentence မဖြစ်နိုင်ဘူး Sojourner has noun ဆိုတော့အရှိမ information တစ်ခုခုပါမဲ့အတွက်ကြောင့်ဒီ၃ချောင်းလုံးက topic sentence မဖြစ်နိုင်တော့အခုမြတ်တို့ဘာပဲကျန်တော့လဲဆိုတော့ဒီရပဲကျန်တော့မယ် okay ဆိုတော့ဖတ်ကြည့်အောင် most recent mission to Mars include the hugely successful Mars pathfinder which landed a small rover called Sojourner okay Sojourner ရဲ့ဒီမှာ Sojourner ရဲ့ဆိုတော့ဒီနှစ်ခုကအတွဲရှာတဲ့အတွဲ6တွဲတွေကတနည်းဖြစ်တဲ့ matching words နဲ့ရှာလိုက်ရင်ဒီနှစ်ခုကအတွဲဖြစ်ဖို့များတယ် okay ပြီးရင်စပ်ဖတ်ကြည့်အောင် Sojourner has now been effectively switched off but lasted almost 12 times its expected lifetime okay ပြီးရင် the only unfortunate thing to have risen from the mission Similarly, the lander ဆိုတာကဘာပြောလဲဆိုတော့ဒီ Sojourner ကိုပြောတဲ့အတွက်ကြောင့်ဒီနှစ်ခုကအတွဲဖြစ်ဖို့များတယ် Okay ဖတ်ကြည့်အောင်နော် Which image several area around the landing site and took atmospheric measurement lasted a good deal longer than expected. The only unfortunate thing to have risen from the mission ကကြတော့ဒီ mission အားလုံးကိုပြောတဲ့အတွက်ကြောင့်ဒီက conclusion ဖြစ်ဖို့များတယ် Okay အခါညတို့စစ်ကြည့်အောင်နော် Okay အဖြေအားလုံးမှန်သွားပြီဒါကတော့ mission မှာ reorder ကိုဖြည့်ပုံဖြည့်နည်းပါ PT စာမွေးဖြည့်တော့မယ် PT နဲ့ပတ်သက်ပြီးတော့အကူအညီလိုချင်တယ်ဆိုရင်ညတို့ Alchemist Academy Facebook ကိုဆက်သွယ်လို့ရတယ်ဒါမှမဟုတ်ဘူး Alchemist AR ကို practice လုပ်ချင်တယ်ဆိုရင်ညတို့ Alchemist Facebook ကို contact လုပ်ပြီးတော့ try for free for 3 day နဲ့ access down လုပ်ရပါတယ်ရှင်အားလုံးပဲကျေးဇူးတင်ပါတယ်ရှင်